မင်္ဂလာပါရှင်ကျမလွင်သိငယ်ကပါ70 TV ရဲ့7 PMU ပထမဆုံးတင်ဆက်ပေးခြင်းတဲ့တွင်ကတော့90နှစ်မြောက်အာဇာနည်နေ့အခမ်းအနားကျင်းပဆွဲတဲ့တွင်ဖြစ်ပါတယ်90နှစ်မြောက်အာဇာနည်နေ့အခမ်းအနားကိုတော့ရန်ကုန်မြို့အာဇာနည်ဗိမာန်မှာဒီကနေ့မင်းသက်ပြုလုပ်ခဲ့ပါတယ်ဘိုးချုပ်အောင်ဆန်းရဲ့သမီးတော်အောင်ဆန်းစုကြည်ကဘိုးချုပ်အောင်ဆန်းရဲ့ဘာဝင်အာဇာနည်ဂေါဆောင်ကြီးတွေကိုဂါရဝပြုပြီးလွမ်းသူပန်းဝေချခဲ့ပါတယ် ဒုတိယသမရာဦးမြင့်ဆွေပြည်သူ့လွတ်တော်နဲ့အမျိုးသားလွတ်တော်ဥက္ကဋ္ဌတွင်တပ်မတော်ကာကွယ်ရေးဦးစီးချုပ်တို့လည်းအာဆာနီနှင့်အခမ်းအနားကိုတက်ရောက်ပြီးဂါရဝပြုခဲ့ပါရင်ဒီကနေ့အာဆာနီနှင့်အခမ်းအနားကိုတော့တနိုင်ငံလုံးအနှံ့အပြားမှကျင်းပခဲ့ကြတာပါရန်ကုန်မြို့ကဗိုလ်ချုပ်တို့လှုပ်ချံခံခဲ့ရတဲ့ဝင်ကြီးမြယုံကိုလည်းအများပြည်သူလေးလာနိုင်ဖို့ဖွင့်လှစ်ပြသပေးခဲ့ပါတယ်ဒါဝိမဲ့ဗိုလ်ချုပ်တို့လှုပ်ချံခံခဲ့ရတဲ့အခမ်းကိုတော့စက်ခါရေးယာပြင်ဆင်တာတွေပြုလုပ်နေတဲ့အတွက်ရုပ်သင်္ကသီစဉ်ပဲပြန်လည်ပြသပေးခဲ့ရပါသည် ဒါအပြင်နမောက်လန်ကဘူဂျုံနေပြတိုင်းမှာလလရောက်၄လသူတွေအများပြလာပါတယ်။ပြလိုက်မှာဆိုရင်ဘူဂျုံအောင်ဆမ်းရဲ့အုံးဆောင်ပြစီတွေဘူဂျုံတို့မိသားစုရဲ့အုံးဆောင်ပြစီတွေကိုပြသတာပါတယ်။နေပြီးတော့မှာတော့သမရဥဝင်မြေကအာဇာနည်ကြီးတွေအတွက်ရည်စူးပြီးတံခါးတော်တွေကိုဆုံးကတ်လူဒမ်းပြီးအမျှဝေတာတွေပြုလုပ်ခဲ့ပါတယ်။ရန်ကုန်မြို့ကနေမှာလေတောင်းဆန်းစုကြည်ကအာဇာနည်တွေအတွက်ဆုံးကတ်တာတွေကိုဒီကနေ့မနက်ပိုင်းကပြုလုပ်ခဲ့တယ်လို့သိရပါတယ်။နောက်ထပ်တင်ဆက်ပေ့ချ်ရဲ့သတင်းကတော့ တိုင်းပြည်စည်းလုံးညီညွတ်အသည့်စိတ်ဓာတ်နဲ့လှုပ်ရှားဖို့လိုတယ်လို့တက်ချုပ်ဆိုစွဲတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။တိုင်းပြည်စည်းလုံးညီညွတ်ရေးအရအသည့်စိတ်ဓာတ်ရှိရှိနဲ့လှုပ်ရှားဖို့လိုတယ်လို့တက်မတော်ကာကွယ်ရေးဦးစီးချုပ်ပိုးချုပ်မှုကြီးမြင့်အောင်လိုင်းကပြောကြားလိုက်ပါရီ။ဒီကနေ့အာဇာနည်တွေအခမ်းအနားကိုတက်ရောက်လာတဲ့တက်မတော်ကာကွယ်ရေးဦးစီးချုပ်ကသတင်းမီဒီယာတွေနဲ့တွေ့ဆုံရမှာပြောကြားခဲ့တာပါ။ပိုးချုပ်ုံနဲ့အာဇာနည်ကောင်းဆောင်နေစ조사အထုတ်ခဲ့တဲ့စည်းလုံးညီညွတ်တဲ့နိုင်ငံ ဧကျန်းတ ਾਇ ယာပြီးဖွေးမျိုးတုတ်တက်တဲ့နိုင်ငံဖြစ်အောင်စီစီလုံးလုံးညီညီညွတ်ညွတ်နဲ့လှုပ်ဆောင်သွားကြဖို့မြင်တယ်လို့တပ်မတော်ကာကွယ်ရေးဦးစီးချုပ်ကဆိုပါတယ်။တရောက်တပေါလုံးနေဖို့မသိမ့်ဘူးလို့မြင်ပြီးညီညွတ်မြတ်တဲ့စိတ်ရှိဖို့လဲလို့လည်းပြောပါသေးတယ်။ဒီကနေ့အာဇာနီနေ့အခမ်းအနားကိုတော့နိုင်ငံကောင်းဆောင်တွေတက်ရောက်ပြီးအာဇာနီကောင်းဆောင်ကြီးတွေကိုဂါရဝပြုခဲ့ကြတာဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးခြင်းရဲ့စင်ကတော့ရန်ကုန်တောက်တုံဝင်ဝင်အတွက်နှုတ်ဖြေစီစီပုဌာန20ဖွဲ့မှဆွေးနွေးတင်ကိုတင်ဆက်ပေးပါမယ်။ ရန်ကုန်တက္ကသိုလ်မှာပွဲကြိုအထွေထွေဘာသာရပ်၂၆ခုအတွက်လူရဲနှုတ်ဖြေးစစ်ဆေးမဲ့ဌာန20ဖွင့်လပြီးစစ်ဆေးမဲ့လိုတဲ့တွင်ရရှိပါတယ်။လျှောက်ထားတဲ့ဘာသာချင်းအလိုက်လူရဲဖြေးဆိုရမှာဖြစ်ပြီးပထမဥစားပေးဘာသာရပ်အတွက်ဇူလိုင်လ23ရက်ဒုတိယဥစားပေးဘာသာရပ်အတွက်ဇူလိုင်လ25ရက်နဲ့တတိယဥစားပေးဘာသာရပ်အတွက်ဇူလိုင်လ30ရက်တွေမှာလူရဲနှုတ်ဖြေးဖြေးဆိုရမှာဖြစ်ပါတယ်။ရန်ကုန်တက္ကသိုလ်ရေဝင်ဝင်အတွက်တိုင်းရိုက်လျှောက်ထားသူ3229ဦးရှိပြီးစာလိုက်ကြေးတစ်စင်လျှောက်ထားသူဦးရေကတော့50ဝန်းကျင်ရှိတယ်လို့သိရပါတယ်။ လျှောက်လာရီထဲမှာသတ်မှတ်ချက်နဲ့မကိုက်နိုင်တဲ့လျှောက်လာရီတွေတွေ့ရတာကြောင့်ပြောင်းလဲစီစဉ်နေပြီးဝင်ခွင့်ဖြေဆိုခွင့်ရရှိသူစာရင်းကိုဇူလိုင်လ20ရက်မှာထုတ်ပြန်ပေးမှာဖြစ်တယ်လို့ရန်ကုန်တက္ကသိုလ်အကြီးအကဲရနဲ့ကျောင်းဆောင်များကြီးကြပ်ရေးဌာနလက်ထောက်မော်ကွန်းဒေဦးအောင်စိုးကပြောပါတယ်ဝင်ခွင့်လျှောက်ထားမှုအများဆုံးပါတာရက်တွေကတော့ဥပဒေပညာနိုင်ငံတကာဆက်ဆံရေးပညာသင်္ချာဓာတုဗေဒအนุဇီဝဗေဒနဲ့ကုန်ထုတ်ဓာတုဗေဒပါတာရက်တွေဖြစ်ပြီးလျှောက်ထားမှုအ ਨੇ စုံပါတာရက်ကတော့မြေမှော်မှုပညာပါတာရက်ဖြစ်တယ်လို့သိရပါတယ် ရန်ကုန်တောက်တုံမှာပွဲချောအထူးပြုဘာသာရဲ၂၆ခုအတွက်ចောင်းသားចောင်းသူឧបយေ၂၁၃၀ဥကိုလက်ခံသွားမှာဖြစ်ပါတယ်ဝင်ဝင်ရရှိသူတွေရဲ့အကြောင်းကိုတော့ဩဂတ်စ်၁၅ရက်မှာရန်ကုန်တောက်တုံဝက်ဘ်ဆိုက်နဲ့ကြော်ညာတင်မုန်းတွေမှာထုတ်ပြန်ခြင်းညာပြေးမှာဖြစ်ပါတယ်နောက်ထပ်တင်ဆက်ပေးခြင်းရတဲ့တွင်ပုက္ကောတော့ဘရာဇီးကိုအလဲပတ်တွားရောက်ခဲ့တယ်ဂျပန်မိန်းမီမာကိုဆွဲတင်ကိုတင်ဆက်ပေးပါမယ်ဂျပန်အမျိုးသမီးတွေစတင်အခြေချမှုနှစ်ပတ်လည်ခန်းနာတရရောက်ဖို့အတွက်ဂျပန်တော်ဝင်မိန်းမီမာကိုဟာဘရာဇီးနိုင်ငံကိုအလဲပတ်တွားရောက်ခဲ့ပါတယ် ကျင်းရဲ့အကြီးဆုံးဈေးမလေးဖြစ်တဲ့မာကိုဟာဇူလိုင်လ16ရက်ကရီယိုဒီဂျေနရီကိုရောက်ရှိခဲ့ပြီးဒေတာခန်ဂျပန်ຫນွယ်ပွားတွင်တွေ့ဆုံခဲ့ပါတယ်။ဒါ့အပြင်ရီယိုမြို့ရဲ့အထိမ့်မဲ့တခုဖြစ်တဲ့ခရစ်တော်ရုပ်ထုကြီးကိုလည်းသွားရောက်လည်ပတ်ခဲ့ပါတယ်။မာကိုဟာသူ့ရဲ့တောင်းဝေမ ిత ားစုဝင်ဘွားစတောက်ထမောင်နိုင်ငံရခြားတယဝင်ခီးစဉ်အဖြစ်ဘရာဇီးကိုရောက်ရှိလာတာဖြစ်ပါတယ်။မာကိုအနေနဲ့ဘရာဇီးမှာသတင်းနှစ်ပတ်ကြာနေထိုင်ပြီးမျိုးပေါင်း၁၄မျိုးကဂျပန်မျိုးနွယ်စုတွေကိုလှည့်လည်တွေ့ဆုံမှဖြစ်ပါတယ်။ မကိုဟာတပ်တန်းသိမ်းမချမ်းတော့တဲ့တောင်ဝင်းမိသားစုဝင်ဘွားမှာသူ့ရဲ့တောင်ဝင်းတွေကိုကြေကြေပြေပြေဆက်လက်ထမ်းဆောင်နေစေပါం။မင်းသမီးက2020ပြည့်နှစ်မှာအာမအယက်သားတူနဲ့လက်ထပ်ထင်ပြဖို့စုံဖြတ်ထားတာကြောင့်ဂျပန်ဥရီတွေရတောင်ဝင်းမိသားစုဝင်ဘွားကိုစွန့်ခွာရမှာဖြစ်ပါတယ်။နောက်ဆုံးသတင်းပုတ်အနေနဲ့အိန္ဒိယမှာ6ထထိုက်ပြိုကျမှုကြောင့်သေဆုံးသူဥရီမြင့်တက်လာဆဲသတင်းကိုတင်ဆက်ပေးပါမယ်။အိန္ဒိယနိုင်ငံညူဒီလီမျိုးရနာမှာ6ထထိုက်တစ်လုံးပြိုကျမှုကြောင့်သေဆုံးသူအသေးတွက်ဟာ၉ဦးထိမြင့်တက်လာတယ်လို့သိရပါတယ်။ စလွေလုံငန်းဝင်တခုနဲ့ကက်လျက်တရှိနေတဲ့အစားအောင်းဟာဇူလိုင်လ18ရက်နေ့ညတကောင်ကျော်ကပြိုကျသွားတာဖြစ်ပါတယ်။ကဲဆဲရေးတွေကအပြက်စီပုံအောင်မှာပိတ်မိနေသူတွေကိုညလုံးပေါက်ရှာဖွေနေခဲ့ပြီးအစော်ပိုင်းလုံးကလူသုံးဦးတည်ဆုံကြောင်းသတင်းထုတ်ပြန်ထားခဲ့ပါတယ်။ဇူလိုင်လ19ရက်နေ့မွန်းလွဲပိုင်းမှာတော့ရေဝင်လောင်း၉ခုထိဖော်ထုတ်သိရှိခဲ့ပြီးလို့ကဲဆဲရေးတွေကအတည်ပြုခဲ့ပါတယ်။ပြိုကျနေတဲ့အပြက်စီအစိပ်ပိုင်းတွေကိုလွန်တူးစက်တွေကရိန်းတွေနဲ့ဖယ်ရှားနေပြီမေလုံငန်းတိတ်မတွင်ကျဲပဲအခက်အခဲမျိုးစုံရင်ဆိုင်နေရပါတယ်။ ဒေလီမိတက်နဲ့ကေဆေဟီဌာနကရောအပြက်စည်းပုံအောင်မှာအသက်ရှင်လျက်ပြိမိနေသူတွေရှိနိုင်အောင်ပဲလို့ယုံကြည်ကြောင်းပြောဆိုထားပါဗျ။ရဲတပ်ဖွဲ့ကလောလောဆယ်မှာတော့တိုက်ခန်းတွဲပိုင်ရှင်နဲ့ကန်ထရိုက်အပါဝင်လူလေးဦးကိုဖမ်းဆီးထားလိုက်ပါဗျ။အခင်းဖြစ်ပွားရာမဟာနွိုက်တာဒေတာဟာဒေလီရဲ့အရှိပတ်ဆင်ရှင်ဘုံရွက်ွက်တွေနဲ့ဆက်ဆက်နေပြီးအေးသေးညဏ်ဖြစ်တဲ့တပ်တန်းလွန်နေတဲ့အဆအုံတွေအများပြားရှိနေတယ်လို့လည်းသိရပါဗျ။78 dB ရဲ့ညခွန ାଇ တင်းရင်းတွေကိုညစဉ်တိစက်ပေးမှာပဲဖြစ်ပါလိမ့်ရှိ။